မင်္ဂလာပါရှင်တခင်ယေရှုနာမတော်များ၌နှုတ်ခွန်းဆက်ပါれကျွန်မနာမည်မီလန်ပါရှေးဥစွာဖျားတခင်ရဲ့ဂုဏ်တော်ကြည်တော်ကိုချီးမွမ်းပါれဒီကနေ့တော်ဝင်မိသားစုနှင့်၎င်း၏ဝတ္တရားများဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပါမယ်ကျမ်းပတ်တစ်ပုဒ်ကိုဖတ်ပြီးအစပြုကြပါစို့တေယောခန်းကြီး3ပိုင်းငယ်1ဖျားတခင်၏သားတော်ကိုခေါ်ဝေါ်ခြင်းအခွင့်ကိုငါတို့တည်ရမည်အကြောင်းဖျားသခင်တည်းငါတို့ကိုအဘယ်မျှလောက်ချစ်တော်မူကြောင်းကိုကြည်ရှုစင်ကြင်ကြလော။လောကီသားတို့သည်ဖျားသခင်ကိုမတည်တော်ကြောင်းငါတို့ကိုလည်းမတည်ကြ။ယုံကြည်သူညီကိုမောင်နှမများရှင်လောကမှာကြွားချမ်းသာသူတို့ရဲ့သားသမီးတွေရာထူးရာကန်ရှိတဲ့သူတို့ရဲ့သားသမီးတွေကသူတို့ဖခင်ဘာလို့လဲဆိုတာလူအများကိုသိစေချင်ကြတယ်၊ဂုဏ်ယူထုတ်ဖော်ပြောချင်ကြတယ်၊မိဘရဲ့အရှိန်အဝါကိုအမွန်းတင်ပြီးပြောချင်ကြတယ်နော်။အဲ့ဒီသူတွေတဲ့စကြဝဠာတစ်ခုလုံးကိုပိုင်တဲ့သူရဲ့သားသမီးဆိုရင်ဘယ်လောက်ဂုဏ်ယူစရာကောင်းလိုက်မလဲ။အားကြတယ်ဟုတ်။အဲ့ဒါယုံကြည်သူကျွန်တော်ကျမတို့ကိုယ်တိုင်ပါပဲ။ကဘာကြီးနဲ့ဆက်ကြဝဠာတစ်ခုလုံးကိုဖန်ဆင်းခဲ့တော်ဘုရားရှင်ကအရာအလုံးဟာသူ့အပိုင်ဖြစ်ပါတယ်။ကျမတို့ကဘုရားသခင်ဖန်ဆင်းထားတဲ့လူသားဖြစ်ပါတယ်။ဘုရားသခင်ရဲ့သားသမီးတွေပါသူ့တော်စာတန်ရဲ့သွေးဆောင်မှုကြောင့်အာရန်နဲ့ဧဝကစပြီးကျမတို့ကအပြစ်သားဖြစ်လာပါတယ်။ဘုရားသခင်ကကျမတို့ကိုခရစ်တော်ရဲ့အသွေးတော်နဲ့အပြစ်သားဘဝကရွေးနှုတ်ခဲ့ပါတယ်။ရှေးဣသရေလလူမျိုးများမှာလူတစ်ယောက်ကသူတစ်ပါးရဲ့ကြောင့်ဖြစ်သွားရင်မိသားစုဝင်ထဲကသားအကြီးအကိုကြီးကရွေးယူပိုင်ခွင့်ရှိတယ်နော်။ကျမတို့လည်းအပြစ်ရဲ့ခြေကြောင့်ဘဝကနေခရစ်တော်ရဲ့အသွေးတော်မြတ်နဲ့ရွေးယူခဲ့ပါတယ်။ဒါကြောင့်ခရစ်တော်ဘုရားကကျမတို့ရဲ့အကိုကြီးဖြစ်လာရပါတယ်။ယောဟန်ခန်းကြီး3ပိုင်းငယ်16မှာဘုရားသခင်၏သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရ။ထာဝရအတက်ကိုရစေခြင်းကဘုရားသခင်သည်မိမိတပါးဒီတော်သားတော်ကိုဆွတ်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ဒီကြမ်းချက်အားဖြင့်ခရစ်တော်ကိုကျွန်မတို့ကကယ်တင်ပိုင်ရှင်ဖြင့်ယုံကြည်လိုက်တာနဲ့ကျွန်မတို့ကခရစ်တော်ရဲ့ညီအကိုတော်ပြီးသာဝရအတက်ကိုရသွားမှဖြစ်ပါတယ်ဒါပဲလားမကပါဘူးနောက်ကျမ်းပိုင်တစ်ပုဒ်ကိုဖတ်ခြင်းပါသေးတယ်ယောဟန်ခန်းကြီး1အပိုင်းငယ်12မှာတို့သူတို့ကိုလက်ခံသည်များတော့တူတူကြီးဟူတော်ကိုတော်ကိုယုံကြည်တော်တူတူအားဘုရားသခင်၏အားဖြစ်ရတော်ခွင့်ကိုပေးတော်မူ၏ခွင့်တော်ကိုရတာနဲ့ဘုရားသခင်ရဲ့အားဆိုတဲ့ရာထူးကိုလည်းရလိုက်ပါလိမ့်ဖះပေးတဲ့ဆုလက်ဆောင်ထဲမှာဖះခွင့်တော်ဘုရားကအကြီးမြတ်ဆုံးတော်လက်ဆောင်ဖြစ်ပါတယ်ခုဆိုရင်ကျမတို့ကခရစ်တော်အားဖြင့်စကြဝဠာတစ်ခုလုံးကိုပိုင်တဲ့တူဘုရင်တကာတို့ရဲ့ဘုရင်တခင်တကာတို့ရဲ့တခင်အနန္တတကူရှင်ရဲ့သားသမီးဖြစ်သွားပါပြီ။အနန္တတကူရှင်ရဲ့သားသမီးလို့ခေါ်ခံရတဲ့အခွင့်အစစ်တန်ကမြင့်မားလာပါတယ်။လောကမှာရှိတဲ့ဂုံတူရာထူးတွေလည်းမမိနိုင်ပါဘူး။ဒါကတော့ခရစ်တော်အားဖြင့်ဘုရားတခင်ရဲ့သားသမီးတော်ဝင်မိသားစုဖြစ်လာပါတယ်။ဒါရမကဘူးခရစ်တော်နဲ့အတူတူဘုရားသခင်ကိုအဖလို့ခေါ်ရတော့ခွင့်လဲရလာပါတယ်။ဘုရားသခင်ကကျမတို့ကိုအဖဖေရကျမတို့ရဲ့အဖဖေရပါ။ဘုရားသခင်ရဲ့မိသားစုဝင်ဖြစ်လာမှာတော့အမွေခံခွင့်ထူခံဖြစ်လာပါတယ်။တကယ်လို့အခုကျမပြောနေတဲ့တည်င်းစကားကိုကြားတဲ့သူထဲမှာအခက်အခဲတွေ့နေတဲ့သူတွေရှိကောင်းရှိနိုင်ပါတယ်။တော်ဝင်မိသားစုဖြစ်ပြီးဘာဖြစ်လို့ဆင်းရဲဒုက္ခရောက်နေရတာလဲလို့ထင်မိမှာပဲအာမျှော်ပဲဘုရားသခင်ကိုယုံကြည်ပြီးအခက်အခဲကိုတင်ပြတောင်းခံပါလူလောကခဏမှာအခက်အခဲပြဿနာတွေရှိကောင်းတော့ရှိနိုင်ပါတယ်နောက်တမလွန်ဘဝသာဝရကာလမှာကောင်းကင်နိုင်ငံမှာခရစ်တော်နဲ့သူစိုးစံရမယ်ဆိုတာကိုမမေ့ပါနဲ့အာမျှော်ပဲယခုခဏခံရတော့ဆင်းရဲခြင်းကိုကြော်လာနိုင်လို့ဘုရားသခင်ထံမှာဆုတောင်းရမှာပါအီမန်နွေလဖခင်ကကျမတို့ရဲ့ဆုတောင်းတန်ကိုကြားပြီးလိုအပ်တယ်လို့ကြွယ်ကားဆောင်းလာမှာပါခရစ်တော်ဘုရားကကျမတို့ကိုတင်ပေးခဲ့တယ်လေနော်ပထနာတော်ထဲမှာတင်ကောင်းရင်ပုံ၌ရှိတော်မူသောကျွန်ုပ်တို့ရဲ့အဖားလို့တင်ပေးခဲ့တယ်ခေါ်ခွင့်ပေးခဲ့တယ်သူကိုယ်တိုင်းနဲ့ကျမတို့ကိုညီကိုမောင်နှမလို့ပြောခဲ့ပါတယ်ယေရှုဖခင်ထမြောက်စဉ်ကမာယိကမေယေရှုဖခင်ကို
တွေ့ပြီးအာရဝန္တာဖတ်မလို့ကြိုးစားချိန်မှာယေရှုကငါ့ကိုမဖက်နဲ့ဝန်ငါတီးငါခမည်းတော်ထံခမည်းတော်ထံတို့မတည့်ရသည်ငါညီတို့ရှိရာတို့သွားလောငါ၏ခမည်းတော်သည်ဟူသောတင်တို့၏ခမည်းတော်ငါ၏ဖျားသည်ဟူသောတင်တို့၏ဖျားသခင်ထံတို့ငါတည့်ရမည်အကြောင်းအရာကိုကြားပြောလောမိတ်တော်မူ၏ဒါကြောင့်ကျွန်မတို့ကဖျားရဲ့မိသားစုဝင်ကောင်းကင်နိုင်ငံသားစင်ဝင်စင်ရင်းဝင်များဖြစ်ကြပါပြီ။တမလွန်ဘဝကိုစိတ်ချရပါပြီ။ထာဝရအတက်ကိုလည်းအမွေခံရအောင်မှဖြစ်ပါတယ်။ဖះသခင်ရဲ့အမွေခံဖြစ်တဲ့ကျမတို့ကလည်းတမလွန်မှာကောင်းကင်နိုင်ငံအမွေခံများဖြစ်လာပါမယ်။အမွေခံရတာနဲ့ပြီးရောလား။အမွေခံဖြစ်တာနဲ့ဘုရားဆိုတာပါလာမှာပါ။မိသားစုကိုတောင်းဝန်ယူပြီးတော့တတ်နိုင်တဲ့လောက်မိသားစုတောင်းဝန်ကိုထမ်းရရမှာပါ။ယခုလူလောကမှာပိုင်ဆိုင်ထားတဲ့ဘုရားခင်ပေးတဲ့စီစဉ်ဥစ္စာအမွေကိုစီမံခန့်ခွဲတတ်ဖို့လိုအပ်ပါတယ်။ဒါကလည်းမိသားစုဝင်ဖြစ်နေတော့ယုံကြည်သူအားလုံးကျွန်မတို့မိသားစုဝင်ဖြစ်ပါတယ်။ရလာမြအားလုံးကိုငါရှာလို့ရတယ်၊ငါကြိုးစားလို့ရတယ်၊ငါတော်လို့ရတယ်လို့စိတ်ကြီးမဝင်ဘူးတတိထားရမှာဖြစ်ပါတယ်။ဒါကြောင့်လေယုံကြည်သူညီကိုမမများရှင်အစကနေဦးခတ်တိန်တော်အရာကိုဖျားသခင်ဖန်ဆင်ထားပါတယ်မူလပိုင်ရှင်ကဖျားသခင်ဖြစ်ပါတယ်ယောဟန်ခန်းကြီး1အပိုင်ငယ်3မှာနှုတ်ကပတ်တော်တွင်ခတ်တိန်တော်အရာတို့ကိုဖန်ဆင်တော်မူ၏ဖန်ဆင်တော်မူခြင်းနှင့်ကင်းလွတ်လျက်ရှိသောအရာတစ်စုံတစ်ခုမှမရှိစာလံခန်းကြီး24ပိုင်ငယ်1သာဝဗျာဒီမြေကြီးနှင့်မြေကြီးစာကို၎င်းလောကဒဏ်နှင့်လောကဒဏ်တာတို့၎င်းပိုင်တော်မူ၏အကယ်၍တင်ကကျေဝတော်သူဖြစ်ရင်တင်ကျိုးစားလို့တော်လို့ပိုင်ဆိုင်မှုများတော်လဲမူလပိုင်ရှင်ကတော့ဖျားသခင်ဖြစ်ပါတယ်ဖျားကကျမတို့ကိုအပ်ပေးထားတာဖြစ်ပါတယ်တင်ကောင်းစွာစီမံခန့်ခွဲတာမှာကောင်းသောဗန္ဓာထိန်ဗန္ဓာစိုးဖြစ်မှာပါကောင်းသောဗန္ဓာစိုးကိုဖျားသခင်သာ၍အနှံပေးမှာဖြစ်ပါတယ်ကျမ်းပါးတစ်ပုဒ်ကိုဖတ်ချင်ပါတယ်မတ်တဲခန်းကြီး6ပိုင်ငယ်19နဲ့20မှာတန်ကြီးပိုးရွာဖြက်စည်း၍တခိုးထွင်းဖောက်ခိုးယူရာမြေကြီးပေါ်မှာဗန်တောင်ကိုမစည်းဘူးကြနှင့်တန်ကြီးပိုးရွာမဖြက်စည်း၍တခိုးမထွင်းမဖောက်မခိုးမီရာကောင်းငင်ပုံ၌ဗန်တောင်ကိုစည်းဘူးကြသောအကြောင်းမူကားအချင်းရ၌တင်တို့သည်ဗန်တောင်ရှိထိုရ၌တင်တို့စိတ်နှလုံးရောက်တတ်၏ဒီကြမ်းကြက်ရဆိုလိုခြင်းကကျမတို့စိတ်နှလုံးကိုဖျားခင်အလို့ရှိပါတယ်စိတ်နှလုံးကဖျားခင်မှာဘက်မှာရှိနေရင်တင်းတို့ငွေကြေးကိုလည်းဖျားခင်ရဲ့အလို့တော်နှင်းကြီးတုံးဆက်တက်လာမှာပါစေတနာစိတ်ရှိလာမှာပါတင်းတို့ရှိသည်မအကုန်မှုနောက်ရေးပါမကြအကုန်မှုလို့ပြောပါတာမှမဟုတ်ပါပဲစုတန်စုလူတန်နှုစီမံခန့်ခွဲတက်ဖို့ဖျားခင်အလို့ရှိပါတယ်ကျမတို့ကဖះအတွက်အသုံးပြုရင်စိတ်နှလုံးကလည်းဗန္ဓာရှိရာဖះစီမှာပဲရှိနေမှာပါနော်ဒါဝိမင်းကြီးအကြောင်းကိုစဉ်းစားဆင်ခြင်ရအောင်အရာအလုံးကဖះတခင်ပိုင်းလေပိုင်းပါလေဆိုတာကိုဒါဝိမင်းကြီးကဲတို့နှလုံးတွင်းပြီးနှိမ့်ချတော်စိတ်ရှိဖို့လိုပါတယ်ဒါဝိကသူကိုယ်တိုင်ခန္ဓာထဲဝါတော်နန်းတော်မှာနေထိုင်စဉ်မှာဖះတခင်ကျိန်းဝေရာတဲတော်ကိုအတင့်ဗိမာန်တော်တိဆောက်ခြင်းပါတယ်ဒါပေမဲ့သူ့ကိုဘုရားသခင်ကဆောက်ခွင့်မပေးပါဘူးသူ့ရဲ့သားရှောလမုန်ကိုဆောက်ခွင့်ပေးပါတယ်ဒါပေမဲ့ဒါဝိကတော့စိတ်မဆိုးဘူးမညူမညင်ပဲနဲ့ဗိမာန်တော်ဆောက်ဖို့လိုအပ်တော်ပျက်စီးများကိုစုဆောင်ပေးဖို့ပောင်ဝင်ခွင့်ကိုနှိမ့်ချစွာနဲ့တောင်းခံပါတယ်ပောင်ခွင့်ရတာကိုပဲကျေနပ်ပါတယ်ထို့ကဲ့သို့ဘုရားသခင်ရဲ့ဘုရားသခင်ကိုပြုဖို့ဗိမာန်တော်ဆောက်လို့ခြင်းကိုဘုရားသခင်ကနှစ်တက်ပါတယ်ဘုရားသခင်ရဲ့မှုတော်ကိုဘယ်နေရာမှပါရဘယ်နေရာမှပါရပါရဝမ်းမြောက်စွာထမ်းဆောင်ရဖို့လိုပါတယ်မရှိစင်ရဲ့သားမိဘမယ်များမုံဆိုးမများကိုကူညီဆောက်ရှောက်လှူဒန်းဖို့ဘုရားသခင်နှစ်တက်ပါတယ်အချို့တော်သူကစင်ရဲ့တဲ့သူကိုကြိုးမကြိုးစားပဲပြင်းကြီးနေလို့စင်ရဲ့တာပေါ့လို့ပြောကြပါတယ်ဟုတ်ကောင်းဟုတ်နိုင်ပါတယ်တို့တော့ကျမတို့အားလုံးကကောင်းကင်နိုင်ငံသားတွေပါမိသားစုဝင်တွေပါညီကိုမောင်နှမတွေပါတို့တို့ကိုမငှက်ရအောင်လို့ကြွေးမွေးတက်ပါတယ်ကိုရှာလို့ရတဲ့အထဲကဆယ်ဖို့တစ်ဖို့ကိုပေးလူကြံတွေကိုငါပိုင်းလို့မနှိုက်ယူပဲအဲ့ဒါလဲဘုရားသခင်အပိုင်းတင်ဘာမှယူသွားလို့မရပါဘူး
လက်ကြီးပလာထွက်သွားရမယ်တူတွေကြီးပါနောင်ရဲအတွက်စူတန်စူလှူဒန်းသူလှူရပါမယ်အထမတန်စူဆောင်ပြီးဆင်းရဲသားများကိုလှူဒန်းခြင်းမရှိရင်နောင်တမလွန်ဘဝမှာဖျားခင်နဲ့တွေ့တဲ့အခါအရှက်ရပါမယ်ဖျားတခင်ကတာသူလို့ခေါ်နိုင်ပါမလားဒုက္ခရောက်သူကိုကူညီဖို့ဖျားတခင်အလိုရှိပါတယ်အမွေခံဖြစ်တယ်လို့မိသားစုကိုလည်းစောင့်ရှောက်ရမှာဖြစ်ပါတယ်တန်ကျေပိုးရဖြက်စီး၍တခိုးထွင်းပေါက်ခိုးယူရာမြေကြီးပေါ်မှာဗန္တာကိုမစည်းကျုပ်မစည်းဘူးကြပဲ။ကောင်းကင်ဗန္တာကိုဒါစည်းဘူးကြဖို့တိုက်တွန်းချင်ပါတယ်။နောက်ဖခင်စကားကိုနားထောင်ရပါမယ်။အဖဖခင်တခင်ဖြစ်စီလို့တော့အရာကိုကြိုးစားလိုက်လျှောက်ရပါမယ်။ဖျားတဲ့ခင်မလိုလားတဲ့သူရဲ့ဇာတိတာတော်နဲ့ဆက်ကျင်တဲ့ကိစ္စကိုမလုပ်ရပါဘူး။တခင်ခရစ်တော်ဘုရားကိုယ်တိုင်ဖျားအဖဖျားရဲ့စကားကိုလုံးဝနာခံလိုက်လျှောက်ခဲ့ပါတယ်။ကျမတို့ကလွဲမှားစွာနဲ့ခရစ်တော်အတေခံပြီးဘာမှမလိုတော့ဘူး။ယုံရင်ပြီးတာပဲဆိုတဲ့စကားကိုလွဲမှားစွာနဲ့မယုံကြည်စေဖို့ခရစ်တော်ဘုရားကိုယ်တိုင်ကပြောခဲ့ပါတယ်။ဖျားစကားကိုချိုးဖောက်ဘူးလာတာမဟုတ်ဘူးပြည်စုံဖို့လာတယ်လို့ပြောပါတယ်။ဖျားတခင်ရဲ့အမွေခံကောင်းကောင်းကင်နိုင်ငံသားဖြစ်တဲ့ကျမတို့ကလည်းကောင်းကင်နိုင်ငံသားအမွေခံကောင်းများအဖြစ်ထိုက်တန်တဲ့တောင်းဝတ်တရားများကိုထမ်းဆောင်ရင်းအဖဖျားရဲ့အလိုတော်အတိုင်းကြည်ကြံပြုမူနေထိုင်ပြီးခရစ်တော်ဘုရားကြားလာခြင်းကိုမျှော်လင့်ကြပါစို့လို့အနည်းငယ်ဝေမျှတိုက်ပွန်လိုက်ပါတယ်။ကျမ်းနာတို့တယောက်စီတိုင်းကိုဖျားတခင်ကောင်းချီးပေးပါစေ။အာမင်။